ကျွန်းပြည်နယ်မြောက်ပိုင်းကြောင်မဲခရိုင်နောင်ချုံမြို့နယ်ပြန်ကြားရေးနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်မြို့နယ်စားသုံးသူရေးရာဦးစီးဌာနတို့ပူးပေါင်းပြီးပြည်သူများအသိပညာဗဟုသုတရရှိစေရန်ရည်ရွယ်၍စားသုံးသူကာကွယ်ရေးအသိပညာပေးတော်ရှိုးဆွေးနွေးပွဲကိုယနေ့မွန်လတနင်္ဂနွေချင်းကလူမှုအခြေပြုဗဟုဌာန Community Center တွင်ပြုလုပ်ဆောင်ရွက်ခဲ့ကြောင်းသိရပါသည်ရှေးဦးစွာပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဒုတိယဦးစီးမှုတော်ဤဤစုကတော်ရှိုးဆွေးနွေးပွဲပြုလုပ်ရခြင်းရည်ရွယ်ချက်များရှင်းလင်းပြောကြားခဲ့ပြီးနောက်မြို့နယ်စားသုံးသူရေးရာဦးစီးဌာနတာဝန်ခံဥပဒေခန့်ခံကစားသုံးသူကာကွယ်ရေးဤဥပဒေများကို၎င်းစားသုံးသူကာကွယ်ရေးဆိုင်ရာအသင်းအဖွဲ့တစ်ရပ်ရပ်မှစားသုံးသူကာကွယ်ရေးဆိုင်ရာအသိပညာပေးလုပ်ငန်းများဆောင်ရွက်ရမည့်နည်းလမ်း၅ချက်ကို၎င်းစားသုံးသူခွင့်ရေးချုပ်ပေါက်ခံရပါကတိုင်ကြားမှုနဲ့ဆက်လင်းပြီးစားသုံးသူ၏ခွင့်ရေးများပြန်လည်ရရှိစေရန်ကုညီဆောင်ရွက်ပေးရန်တာဝန်ရှိသည့်အကြောင်းအရာများကိုပြည်သူများအသိပညာဗဟုသုတရရှိစေရန်အတွက်အခုလိုပဲဆွေးနွေးပြောကြားခဲ့ပါတယ်ရှင်။ကျွန်တော်ကတော့မောင်ချုံမြို့နယ်စားသုံးသူရာဥစီဌာနမှာမြို့နယ်ဥစီမိုးပေါခန့်ဖြစ်ပါခင်ဗျာ။ကျွန်တော်အနေနဲ့စားသုံးသူရေးရာပါပွဲအသိပညာပြောပြောပွဲမှာကျွန်တော်အနေနဲ့စားသုံးသူကာကွယ်ရေးဆရာတင်ဖွဲ့များ၏ခန်းကဏ္ဍမှာပါဝင်တဲ့စားသုံးသူကာကွယ်ရေးနေဥပဒေများခန်းစင်မားမှာပါဝင်တဲ့အချက်အလက်များကိုကျွန်တော်အနေနဲ့တင်ပြပြီးဆွေးနွေးလိုပါတယ်။နေဥပဒေ136မှာစားသုံးသူကာကွယ်ရေးဆရာအတင်ဖွဲ့ရှိတရားရည်သည့်စားသုံးသူကာကွယ်ရေးဆရာတည်ပညာပြေလုံးများကိုအချက်5ချက်အပြင်ပေါ်ပြအကြောင်းကိုကျွန်တော်အနေနဲ့တင်ပြလိုပါတယ်။အချက်နံပါတ်1မှာလူထုစစ်တွေရေးနေလာအပြင်ဆောင်ရွက်နေကြောင်းတင်ပြလိုပါတယ်။နံပါတ်2မှာပြည်နယ်ပြည်ဟောပြောပွဲဆွေးနွေးပြခြင်းအပြင်တော့တင်ဒါပူဇော်ခြင်းပြုလို့ရမှာတော့အတုံးပြုနေကြောင်းကျွန်တော်အနေနဲ့တင်ပြချင်ပါတယ်။နံပါတ်3အထက်မှာနေများနဲ့အခမ်းအနားများကျင်းပအဲ့ဒီနေရာမှာအတုံးပြုနေကြောင်းတင်ပြလိုပါတယ်။အချက်4မှာအသိပညာပြည်စာအုပ်နဲ့လက်ကမ်းစာဆောင်များဖြန့်ဝေမှုများပြုလို့ရမှာအတုံးပြုံနိုင်ကြောင်းကျွန်တော်အနေနဲ့တင်ပြချင်ပါတယ်။နောက်ဆုံးအခန်းနံပါတ်5မှာဥတီတနာလုံးမှများဆောင်ရွက်ပြီးအချက်လက်များပြည့်ဝခြင်းနဲ့ဆွေးနွေးပညာပေးကူညီဆောင်ရွက်ခြင်းလုံးမှများပြုလို့ရတယ်လေအတုံးပြုံနိုင်ကြောင်းတင်ပြလိုပါတယ်။နေ့ဥပဒေ139မှာစားသုံးသူကာကွယ်ရေးဆိုင်ရာအကျင့်ဖွဲ့ရှိတရားရက်ဒီစားသုံးသူအခွင့်အရေးချုပ်ပေါင်းခါရဒီဟုတ်တရားမှုနဲ့ဆက်လျင်၍စားသုံးသူအခွင့်အရေးများပြန်လည်ရရှိစေရေးကိုယ်နေဆောင်ရွက်ပေးရာတာဝန်ရှိကြောင်းတင်ပြလိုပါတယ်။နေ့ဥပဒေ138မှာစားသုံးသူကာကွယ်ရေးဆိုင်ရာအင်ဖွဲ့များသည်စားသုံးသူကာကွယ်ရေးဆိုင်ရာတရားချက်တွေများဖြင့်ရရတွင်ဦးစီးဌာနနှင့်ညှိနှိုင်းဆောင်ရွက်ရန်လိုအပ်ကြောင်းတင်ပြလိုပါတယ်။နံပါတ်1အများပြည်သူသိရှိခွင့်ရှိသောတရားချက်တွေများစားဥဆရာများကိုဥစီဌာနနဲ့တက်ဆရာဆွေရဌာနဆွေရဖွဲ့ရှိများတင်ပြရန်လိုအပ်ကြောင်းပြောကြားလိုပါတယ်။နံပါတ်3ဥစီဌာနကဖြစ်စီတက်ဆရာဆွေရဌာနဖြစ်စီဆွေရဖွဲ့ရှိများ၏အတိပြုထားခြင်းမရှိသောတည်ငြိမ်ချက်များတည်ဆရာများဖြင့်ဥပ္ပေါ်ပြောကြားခြင်းတို့ကိုလည်းရှောင်ကြဉ်ရန်လိုအပ်ကြောင်းပြောကြားလိုပါတယ်။နံပါတ်4မှာတဝန်တယောက်ဖြစ်စီအဖွဲ့ရှိတယောက်ကိုဖြစ်စီဂုံတိခါရရှိခိုင်းနေနာမှုရည်ရွယ်တဲ့အချက်လက်များတိကျမှန်ကန်မှုရှိသောအချက်လက်များထည့်သွင်းခြင်းဝင်ရှိထို့ပေါ်ပြောကြားခြင်းတို့ကိုရှောင်ကြရန်လိုအပ်ကြောင်းတင်ပြလိုပါတယ်။နေ့ဥပဒေ120မှာဦးစီးဌာနသည်တည်ဆဲဥပဒေဖြစ်စီအနည်းနေ့ဥပဒေများ၏အနည်းစားသုံးသူကာကွယ်ဆိုင်ရာအကျင့်ပွဲရှိများပေါ်ပေါက်လာနိုင်၏အလို့မှာတည်တက်ဆိုင်ရာအစိုးရဌာနဆိုရပွဲစီများနဲ့ညီနိုင်ဆောင်ရွက်ပြရလို့အကြောင်းတင်ပြလိုပါတယ်။နောက်ဆုံးအနေနဲ့ကျွန်တော်ဒီနေ့စားသုံးသူကာကွယ်ရေးဆရာအသင်းဖွဲ့စီများရဲ့အခမ်းအနားကိုကျွန်တော်တင်ပြတဲ့အနေအမှာနောက်ဆုံးအနေနဲ့နေ့ဥပဒေ120မှာစားသုံးသူကာကွယ်ရေးအဖွဲ့စီများနေ့ဥပဒေ120မှာတားမြစ်ထားသောကိစ္စရပ်များကိုဆောင်ရွက်ပါကဝင်းဌာနကြီးမတ်တုံတင်ထုတ်ပြထားသောတက်ဆိုင်ရာဆိုရဌာနအစိုးရဌာနအစိုးရဖွဲ့စည်းများတို့အရေးယူဆောင်ရွက်ပေးနိုင်ကြောင်းအကြောင်းကြားရလိုအပ်ပါကြောင်းတင်ပြအပ်ပါတယ်။ကျွန်တော်အနေနဲ့ဒီနေ့စားသုံးသူကာကွယ်ဆိုင်ရာအသင်းဖွဲ့စည်းများရဲ့အသိပညာပြေဟောပြောပွဲကျင်းပတဲ့နေရာမှာဒီစားသုံးသူကာကွယ်ရေးညွှန်ပြတာများရဲ့ခန်းကဏ္ဍများကိုရချက်တွေများနဲ့ကျွန်တော်တင်ပြရန်ဒီကုန်ချော်ပါတယ်။အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။